အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်လေပင်မှာရစ်ပါတဲ့အမျိုးသမီးကိုရအောင်ရှာပြီးလက်ထပ်ယူနိုင်ခဲ့တဲ့အတွက်ပရိသတ်တွေရဲ့ချစ်ချင်းမှုတွေရရှိနေတဲ့တယောက်ဆောင်နေတွေ့ရဲ့အကြောင်းတွေပဲဖြစ်ပါတယ
ကျွန်တော်ကအပိချခင်ရတဲ့မင်္ဂလာတယောက်ပေါ့နော်သူကတော့ရုပ်ရှင်ဇာတ်ကြီးတွေများစွာရိုက်ကူးရပြီးအကယ်ဒမီစုတွေများစွာတင်ပိုက်ထားနိုင်တဲ့နိုင်ငံကျော်တယောက်ပဲဖြစ်ပါတယ်။အမှုပညာရှင်ချင်းချင်းပါဒေသချခင်နေကြတဲ့သူတယောက်ပါသူကတော့မကြမီပိုင်းတွင်ကတော့အင်အောင်ပြူသွားခဲ့ပြီးဖြစ်ပါတယ်။သူရဲ့လက်ထပ်ပွဲလေးရာလေးကြီးကြဲခန်းနာကမလုပ်ခဲ့ပဲရှင်းနေတဲ့သူများနဲ့သာအချင်းချင်းလ
ကိုဆိုရင်တော့သူတို့မင်္ဂလာပွဲတွေမှာမတွေ့ခဲ့ရတဲ့ပွင့်ရည်တွေကိုချပြလိုက်ပါတယ်မင်္ဂလာပွဲပွင့်ရည်တွေဖြစ်ပြီးသူတို့နေရာရဲ့ပွင့်ရည်တွေကလည်းပရိသတ်တွေအကြီးအကျယ်ဈေးမှာအမှန်ပေါ့ခင်ဗျာတိုက်ပတ်ပြီးအားကြစီလောက်မဲ့နေတိုးနဲ့သူစနေလေးရောရဲ့လက်ထက်ပွဲပွင့်ရည်တွေကိုလည်းပရိသတ်တွေအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ် နေတိုးစွာနဲ့မင်္ဂလာလေးတာမကကြောက်ကြလေးတွေကပါအားပေးချစ်ခင်နေရတဲ့မင်းသားတယောက်ပဲဖြစ်ပါတယ်ခင်ဗျာ